hello အားလုံးပဲမင်္ဂလာပါဗျကျွန်တော် multi favorite channel လေးကျွန်တော်ပရိသတ်အားလုံးတခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျ Okay ကျွန်တော်ဒီနေ့မှာကျတော့ကျွန်တော်အိမ်တိုင်းအသုံးမဲ့ဒီ mi plug ခုံနဲ့ပတ်သက်တဲ့အကြောင်းအရာလေးကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဗျ Okay ဒီနေ့ဗီဒီယိုလေးမစတင်ခင်မှာကျွန်တော် multi channel လေးမှာဆိုရင်ပြီးတော့အိမ်မှာနေစဉ်တော့လက်စီပစ္စည်းတွေပြင်းနေစနေ training နဲ့ကျွန်တော်လက်တွေ့အသုံးပြုလို့ရမယ်ဒီလန့်အချို့ကျွန်တော်ပြောပြတင်ဆက်ပေးနေဖြစ်ပါတယ်ဗျကျွန်တော်ရဲ့ channel ထဲမှာလည်းဆွေးနွေးတာကောင်းတဲ့ပြင်းနေစနေနဲ့ဘုဒ္ဓတာဗီဒီယိုတွေတင်ပေးခဲ့ပြီးဖြစ်လို့မကြည့်ရတဲ့အဲ့ဒီဗီဒီယိုတွေပြန်လည်သွားရှာဖွေကြည့်ရှုအားပေးနိုင်ပါတယ်ဗျကျွန်တော် channel မှာအခုလိုမျိုးဆွေးနွေးတာကောင်းတဲ့ဗီဒီယိုအသစ်တွေအမြဲတင်ဆက်ပေးမှာဖြစ်လို့ကျွန်တော် channel ကို subscribe လုပ်ရတဲ့ subscribe လုပ်ပြီးတော့ကျွန်တော်နောက်ထပ်တင်မဲ့ဗီဒီယိုတွေကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ဗျ Okay အဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးစလိုက်ကြမယ် Okay ကျွန်တော်ဒီဗီဒီယိုမှာပြမယ့်အကြောင်းအရာလေးကကြာတော့ကျွန်တော်ဒီကောင်ပေါ့နော်ဒါအိမ်တိုင်းမှာသုံးတဲ့ mi plug ခုံလို့ပြောရင်လည်းမမဘူးပေါ့နော်နိုင်ငံက mi plug ခုံလေးတွေ Okay အဲ့တော့ကျွန်တော်ဒီအမျိုးအစားပေါ့နော်ဒီကောင်ကကျွန်တော်ဘာပြဿနာတက်တာလဲဆိုတော့ Okay ဒီကောင်ကဘာပြဿနာတက်တာလဲဆိုတော့ကျွန်တော်ဒီကောင် mi plug ထိုးမယ်ပေါ့နော် mi plug ထိုးတဲ့ခါကျရင်ဒီကောင်မဝင်တဲ့ပြဿနာပေါ့နော်ဒီမှာဒီအပေါ်တစ်ပေါက်ကပြတ်နေတယ်ပေါ့နော်ဒီကောင်အောက်တစ်ပေါက်ကတော့ထိုးရင်ဝင်သေးတယ်အပေါ်တစ်ပေါက်ကကျထိုးရင်မဝင်တွေ့နော်ထွေးမဝင်အဲ့ကောင်ဘာပြဿနာတက်တာလဲဆိုတော့ကျွန်တော်ကအခုနောက်ပိုင်းပေါ်လာတဲ့ဒီကောင်လေးမှာအထဲမှာသူကအပိတ်လေးတွေပါလာတယ်ပေါ့နော်ဒီမှာမြင်ရလားမသိအထဲမှာသူအပိတ်လေးတွေပါလာတယ်ဒီကောင်ဆိုအထဲမှာသူအပိတ်လေးကကျိုးနေတာပေါ့နော်လက်ရောင်ရှာလေးတွေပါတယ်ပေါ့နော်ဒီကောင်ကအောက်ကကောင်ကောင်းတယ်ဒီအပေါ်ကကောင်ကျသူရှာကျိုးသွားတယ်ရှားကျိုးတယ်ပေါ့နော်ကျိုးနေတဲ့တိတ်တော့မမြင်ရအောင်ကျွန်တော်ဒါမီးနဲ့ထိုးပြထားလည်းမမြင်ရအောင်အဲ့တော့အဲ့ကောင်ကအဲ့ရှားလေးတွေကကျွန်တော်ကဒီကောင်ကအရေးသွေးမကောင်းတဲ့ခါကျတော့ကျွန်တော်ဒီကောင်အဖြုတ်တက်လှုပ်တဲ့ခါများတဲ့ခါမှာဒီရှားလေးကကျိုးသွားတယ်ပေါ့နော်အဲ့တော့ဒီရှားလေးတွေကအမှန်တကယ်ဆိုရင်တော့ကျွန်တော်တော့တိတ်ဒီဘောသဘောတော့မကြောက်ဘူးเนาะဒီရှာလေးတွေပါအဖွင့်ပိတ်ဒီရှာလေးတွေပါလိုက်ဟာကျွန်တော်သဘောမကြောက်ဘူးအဲ့တော့ဒီရှာလေးတွေပြန်ပြီးတော့ဖြုတ်လိုက်တဲ့အခါကျဒီကောင်ပြစ်ချစားလို့ပဲလည်းပြန်ပြီးအသုံးပြုလို့ရတယ်ပေါ့နော်โอเคအဲ့တော့စိတ်ဝင်စားရင်ကျွန်တော်ဒီဗီဒီယိုလေးခိုင်လို့အဆုံးထိလိုက်ပါကြည့်ရှုပေးကြပါအောင်ဗျအဲ့တော့ကျွန်တော်ဒီရှာကိုဒီထဲကရှာလေးတွေသူ့မှာပါတဲ့ဒီရှာလေးတွေပေါ့နော်အဖွင့်ပိတ်လုပ်ပြီးတဲ့ဒီရှာလေးတွေဖြုတ်ဖို့ဆိုရင်ဒီကောင်ဒီကောင်လေးဖြုတ်ဖို့ဆိုရင်ဒီသူ့ရဲ့ကာဘာကိုချုပ်ဖို့လိုတယ်ပေါ့နော်ဒီကာဘာချုပ်ဖို့ဆိုရင်ကျွန်တော်ဒီမှာမီဆန်းစရာ tester လေးရတယ်ကျွန်တော် web လေးအပြားလေးရတာပေါ့နော်ကျွန်တော်ဒီကောင်လေး web လေးအပြားလေးပဲကျွန်တော်တုံးလိုက်မယ်ကျွန်တော်ဒီမှာအထစ်လေးတွေရှိရပေါ့နော်ဒီအထစ်လေးရှိရအထစ်လေးတွေလိုက်ဖြုတ်လိုက်မယ် Okay ဒါဆိုအလွယ်တကူပဲလို့ထွက်သွားလိမ့်မယ်ပေါ့နော်ဒီကောင်လေးဖယ်ထားလိုက်မယ်ကျွန်တော်ထပ်ပြီးတော့ဒီကောင်ကိုဖြုတ်ပါမယ်ပေါ့နော်ထပ်ပြီးဖြုတ်ဆိုရင်သူ့အပေါ်ကာဘာပေါ့နော်ဒီအပေါ်body ကပေါ့ကျွန်တော်ခွာလိုက်ပြီးဆိုရင်ဒီတိုင်းထွက်လာပြီဒီပုံမှန်တိုင်းထွက်လာပြီเนาะဒီပုံမှန်ထွက်လာတဲ့ခါကျရင်ကျွန်တော်ဒီကောင်ကိုထပ်ပြီးတော့ခွာမယ်ပေါ့နော်ဒီအထဲမှာသူဒီအထစ်လေးဒီမှာဆိုမြင်နေရပြီပေါ့ဒီကောင်အထဲမှာအထစ်တွေကျိုးနေတာရှိတယ်ဒီကောင်အထစ်ကောင်းသေးရပေါ့နော်ဒီရှာလေးကျိုးနေအောင်ကျွန်တော်ထပ်ဖြုတ်ရမယ်ဆိုရင်ဒီကောင်သူ့ရဒီမှာထပ်ဖြုတ်ရမယ့်ဟာလေးရှိရပေါ့နော်ဒီ point လေး4 point ရှိတယ်ဒီမှာ1 point 2 point 3 point 4 point ဆိုရှိသေးတယ်အဲ့4 point ဝက်လေးအပြားလေးနဲ့ပဲအသားရလေးကလော်လိုက်မယ်ပေါ့နော်ဒါလေးဖြုတ်လိုက်တဲ့ခါကျဒီထဲမှာတော့သူကဒီမှာရှာတွေမြင်နေမှာပေါ့ဒီမှာဒါဆိုသူ့ရဲ့ရှာအကောင်းတဲ့ဟာလေးရှိတယ်ဒီမှာဒါသူ့ရဲ့ရှာပဲ spring နဲ့ဆိုဒီကောင်ကြာတဲ့ခါကျ spring ကကျိုးသွားတယ်ပေါ့နော် spring ကကျိုးသွားတဲ့ခါကျဒါမှမဟုတ်ဒီ core တွေကအရေးသွေးမကောင်းတဲ့ခါကျကျိုးသွားတဲ့ခါကျကျွန်တော်ဒီ mi plug ကထိုးလို့မရအောင်ဖြစ်သွားတတ်တာပေါ့နော်ကျွန်တော်ဒီမှာဒါဖြုတ်လိုက်ပြီးဒီကောင်တော့ရှာအကောင်ပေါ့နော်ကျွန်တော်ဒီမှာရှာအကျိုးကဒီမှာမှရှိတယ်ဒီမှာတွေ့လားဒါသူ့ရဲ့အဖွင့်ပိတ်လုပ်တဲ့ရှာကျိုးသွားပြီကျိုးသွားဆိုဒီကောင်ကသူကဒီကျွန်တော်တို့ပလက်ထိုးတဲ့ခါကျအနောက်ရှက်ပေးတာပေါ့နော်အဲ့ကောင်ကျွန်တော်ဖြုတ်ပလိုက်မယ်နှစ်ခုလုံးဖြုတ်လိုက်မယ်ပေါ့နော်ဒီ spring ကိုဖြုတ်လိုက်မယ်အဲ့ဒီမှာအရေးကြီးတဲ့ဟာလေးတော့ရှိရပေါ့နော်အရေးကြီးတဲ့ဟာလေးကကျွန်တော်ဒီမှာခလုတ်နဲ့တွေ့ထားတာဖြစ်တဲ့အတွက်ဒီမှာပေါ့နော်ဒါအဖွင့်ပိတ်ခလုတ်လုပ်ပေးတဲ့ကောင်လေးဒီကောင်လေးကဒီလိုလုပ်နေမယ်သူမှာအရေးကြီးတာဒီကောင်လေးပေါ့နော်ဒီကောင်လေးကအရေးကြီးတယ်ဒီကောင်လေးကထောက်ပြီးတော့ဒီကောင်အဖွင့်ပိတ်လုပ်ပေးရဆိုတော့ဒီကောင်လေးတွေဘာပျောက်လို့မရဘူးပေါ့နော်ကျွန်တော်အဓိကထုတ်ချင်တာဒီရှာနဲ့ဒီရှာနဲ့သူ့မှာပါတဲ့ spring ပေါ့နော် spring ကိုကျွန်တော်ထုတ်ချင်တာအဲ့တော့ဒီကောင် spring တစ်ခုကဒီကြားထဲမှာရှိသေးတယ်အဲ့ကောင်လေးကျွန်တော်ဒီကောင်စာကနာလေးပဲဒီကောင်ဆွဲထုတ်လိုက်မယ်ဒီထဲမှာရှိတယ်ပေါ့နော်ဒီမှာဒါသူ့ရဲ့ချန်ခဲ့တဲ့ spring ပေါ့နော်အဲ့ဒါဆိုဒီနှစ်ခုလုံးကျွန်တော်ဖြုတ်လုပ်ပြီးပါပြီဒီမှာသူ့ရဲ့ကာဘာနဲ့ spring နဲ့နှစ်ခုလုံးဖြုတ်လုပ်ပြီးသွားပြီအဲ့ဒါဆိုကျွန်တော်ဒီကောင်ကိုပြန်တက်မယ်ပေါ့နော်ပြန်တက်တဲ့ခါကျရင်အသားရပြန်တက်မယ်ဒီကောင်လေးပေါ့နော်ဒီမှာသူ့ရဲ့ဒီငုံလေးကဘယ်ထည့်ရလဲဆိုတော့ဒီခလုတ်ရဲ့ဒီသူ့ရဲ့အခြေထည့်ပြရပါတော့အဲ့တော့ဒီ
ဒီကောင်အဖြူလေးကိုအပြင်ဘက်မှာထားမယ် spring ကိုဒီအပေါက်လေးကိုထည့်လိုက်မယ်ပေါက်လေးကိုထည့်လိုက်တယ်ပေါ့နော်ပေါက်လေးကိုအသားလေးထည့်လိုက်တယ် okay အဲ့လောက်ဆိုရပြီပေါ့နော်အဲ့လောက်ဆိုရပြီပြီးကြရင်ကျွန်တော်ကသူ့ရဲ့ဒီခလုတ်ဖက်နဲ့ကွက်တီဖြစ်အောင်ပေါ့နော်ဒါလေးချိန်နဲ့ကျွန်တော်မှောက်ချလိုက်ရင်ဒီအဖြူတန်းလေးကဒီသူ့ရဲ့ဒီပေါ့နော်ခလုတ်အဖွင့်ပိတ်လုပ်ပေးတဲ့ကောင်လေးကိုသွားပြီးကြားမယ်ပေါ့နော်အဲ့တော့အန်ကိုက်ဖြစ်အောင်ဒီကောင်သွားထည့်ပေးလိုက်မယ်ကျွန်တော်ဒီကောင်ကိုပြန်ပြီးတော့ပြန်ပြီးအဖုံးပေါ်ပြန်မတက်ခင်မှာကျွန်တော်ဒီကောင်ပလက်ထိုးရတဲ့ခါမှာပျက်စီးရတဲ့ဟာရှိတယ်ပေါ့နော်ကျွန်တော်ဒီကောင်ကိုကြည့်ကြည့်မယ်ဒါကကျွန်တော်အောက်ကမကျူးတဲ့ဟာအကောင်ပေါ့နော်ကျွန်တော်ဒီမှာဆိုဒီဘက်ကတော်တော်ကြီးဟာနေတွေ့ရလိမ့်မယ်ဒီဘက်တော်တော်ကြီးဟာနေတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ဒီကောင်နည်းနည်းလေးသူ့ရဲ့ပုံမှန်ငကိုတိုင်းဖြစ်အောင်ပေါ့နည်းနည်းလေးပြန်ပြီးဒီကောင်လေးချပေးလိုက်မယ်โอเคဒါဆိုရင်ဒီမှာမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်ဒီကောင်ဒီပါဇက်လေးကိုလည်းကျွန်တော်ကျင်းပေးလိုက်တယ်ပေါ့နော်လက်လေးနဲ့ပဲဒီကောင်အသားကျင်းပေးလိုက်တယ်အဲဆိုဒီကောင်အဖုံးပြန်ပိတ်လို့ရပြီပေါ့နော်အဖုံးပြန်ပိတ်လို့ရတဲ့ချင်းနေဖြစ်သွားပြီအဲ့တော့ကျွန်တော်ဒီကောင်အဖုံးပြန်ပိတ်မယ်အဲ့တော့ဒီဘက်ကခလုတ်ရှိရဲ့ဖက်ပေါ့နော်ခလုတ်ရှိရဲ့ဖက်ချမ်းကကျွန်တော်ဒီအဖြူချောင်းလေးနဲ့သွားထောက်အောင်ပါပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်လေးချိန်ပြီးတော့အသားလေးထည့်လိုက်မယ်ပေါ့နော်โอเคဒါဆိုရင်သူ့ရဲ့အထက်လေးကျွန်တော်ဒီကောင်ဖိထည့်လိုက်တယ်ပေါ့အသားရလေးတွေဒီကောင်ဖိထည့်လိုက်မယ်ဒီကောင်ဆိုရင်ဒါဝင်သွားပြီပေါ့နော်အထက်ဝင်သွားပြီနောက်တစ်ခါကျသူဒီခလုတ်လေးနေရာကြာမကြလဲကျွန်တော်တို့ကောင်စမ်းကြည့်လို့ရပါပေါ့နော်အလုပ်လုပ်လာဆိုတော့ကျွန်တော်တကယ်လို့အထဲမှာသူအဖြူချောင်းလေးကထောက်တဲ့နေရာလွဲနေတဲ့အခါကျဒီခလုတ်ကအဖွင့်ပိတ်လို့ရမှာမဟုတ်ဘူးเนาะဒီခလုတ်ပိတ်တဲ့အခါကျဒီအဖြူချောင်းလေးကသူ့ရဲ့ဒီခလုတ်ရဲ့နေရာကိုတွားပြီးထောက်ဖို့ကတော့ကျွန်တော်အရေးကြီးတယ်ပေါ့နော်โอเคအဲ့ဒါဆိုဒီကောင်ပြီးသွားတဲ့အခါကျရင်ကျွန်တော်ဒီကောင်ပြန်ပြီးတော့အသုံးပြုလို့ရပြီပေါ့နော်ကျွန်တော်ဒီကောင်မှာပလက်လေးထိုးကြည့်မယ်ကျွန်တော်ဒီကောင်ကိုထိုးကြည့်မယ်ပေါ့နော်ဒါโอเคဒါဆိုရင်သွားပြီအပေါ်တစ်ပေါက်ထပ်ထိုးကြည့်မယ်โอเคဒါအဆင်ပြေပါပြီเนาะကျွန်တော်ခုနလုံးဝထိုးလို့မဝင်တဲ့ကောင်လေဒီကောင်အခုဆိုရင်ထိုးလို့ဝင်သွားပြီပေါ့နော်အဲ့ကျွန်တော်ဒီကောင်အဖုံးပြပေးမယ်အဖုံးပြပေးတဲ့ခါကျရင်ဒီလိုလေးပဲအသားလေးပဲဒီလိုလေးပိတ်လိုက်မယ်ပေါ့နော်ခလုတ်ပိတ်တဲ့ခါအဖုံးပြပေးတဲ့ခါကျရင်လည်းဒီခလုတ်နဲ့ဒီသူရဲ့ဒီငုံလေးနဲ့သွားနေရာချဖို့လိုတာပေါ့နော်နေရာချဖို့လိုတော့ကျွန်တော်ဒီကောင်အပေါ်ပိတ်ထားလိုက်မယ်အပေါ်ပိတ်ထားတဲ့ခါကျရင်ဒီလိုပုံစံပေါ့နော်ဒီလိုပုံစံဒီကောင်သွားပြီးတက်ပေးလိုက်မယ်โอเคဒါဆိုရင်အဆင်ပြေသွားပြီเนาะဒီကောင်ပြန်ပြီးအသုံးပြုလို့ရသွားပြီအဲ့တော့ပလက်ထိုးပြမယ်ဒါဆိုအပေါ်ပေါက်ကိုထိုးလိုက်တာโอเคဒါဆိုရင်ဒါအောက်ပေါက်ကိုထိုးလိုက်တာပေါ့เนาะโอเคဒါဆိုထိုးလို့ရသွားပြီအဲ့ကျွန်တော်ဒီပလက်ကိုကျွန်တော်ပြန်ပြီးတော့အသုံးပြုလို့ရပြီပေါ့เนาะပြစ်ချစရာမလိုတော့ဘူးအဲ့ဒီကောင်ဒီမှာ connection ကောင်းလားမကောင်းလားကြာတော့ကျွန်တော်ဒီကောင်ပေါ့เนาะမီတာလေးနဲ့ပဲစစ်ပြင်မယ်မီတာနဲ့စစ်တဲ့ခါကျကျွန်တော် resistant တစ်ခုခုကိုထားလိုက်ပေါ့เนาะကျွန်တော်ဒီမှာ 20k မှာထားလိုက်တယ်ဒီခီမှာထားလိုက်တယ်ကျွန်တော်ဒီကောင်ဆန်းကြည့်တယ်ပေါ့နော် connection ရှိရင်0ဖြစ်ရမယ်အဲ့တော့ဒီသူ့ရဲ့ဒီအပေါက်တွေလိုက်ထောက်ကြည့်မယ်ပေါ့နော်ဒီလို connection ရှိလားဆိုတော့မရှိနေရဘူးဒီလို connection မရှိနေရဘူး connection ကကျွန်တော်အဲမှာသူ connection အရာကျွန်တော်ဒီဘက်ဘက်ဆိုဘက်ဘက်နှစ်ခု connection ရှိမယ်ညာဘက်ဆိုညာဘက်နှစ်ခု connection ရှိနေပေါ့နော်ဒီနှစ်ပါး connection သွားပြီးအဆက်အသွယ်မိနေလို့မရဘူးပေါ့နော်အဲ့တော့ကျွန်တော်ဘယ်နှစ်ခုတိုင်းကြည့်တယ်အဆက်အသွယ်ရှိတယ်ပေါ့နော်ညာနှစ်ခုတိုင်းကြည့်တယ်အဆက်အသွယ်ရှိတယ်ပေါ့နော်ညာဘက်နှစ်ခုအဆက်အသွယ်ရှိတယ်ဒီကောင်ကိုပြောဒီကောင်စဒါအထက်မှာ connection တွေကမှန်တယ်ပေါ့နော်ပြီးတော့သူကဒီကောင်ကကြာကျွန်တော်မီးဖွင့်ပေးမပါဘူးနော်ခလုတ်ပဲဒီခလုတ်ဖွင့်လိုက်ရင်မီးလင်းမယ်ခလုတ်ဖွင့်လိုက်တဲ့ခါကျမီးပလက်မှာမီးလုံးလေးမီးတုံးလို့ရမှာပေါ့နော်ခလုတ်ပိတ်လိုက်တဲ့ခါကျအသုံးပြုလို့မရဘူးပေါ့နော်ရိုးရှင်းရှင်းလေးပဲအဲ့တော့ကျွန်တော်ဒီနောက်ကိုကြည့်လိုက်တော့သူအပေါက်လေး၄ပေါက်ရှိတယ်ပေါ့နော်အပေါက်၄ပေါက်ရှိတာမှာဒီနှစ်လိုင်းကြာကျွန်တော် line ပေါ့နော် line ဝင်လာမယ်အနီရောင်ကြိုးပေါ့နော်အနီကြိုးကိုဒီချောင်းထည့်မယ်ဒီကြိုးဒီကြားနေပြီးဒီနှစ်ခု connection ချိတ်ပေးမယ်ဒီကြိုးကြာကျွန်တော်တို့220ကလာတယ်ပေါ့နော်အမဲချောင်းဒါမှမဟုတ်အပြာချောင်းပေါ့နော်အချောင်းneutral ကြိုးကျွန်တော်ဒီမှာလာထည့်ပေးမယ်ဒီ line ကဒီကိုကူးမယ်ဒီကနေပြီးတော့ကျွန်တော်တကြိုးဝင်မယ်ပေါ့နော် okay အဲ့ဒါကျိုးအဆက်အသွယ်ကကျွန်တော်မချိပြတော့ဘူးเนาะကျွန်တော်ဒီတိုင်းပဲဆန်ပြပေးလိုက်မယ်အဲ့တော့ခလုတ်ကောင်းမကောင်းစစ်ချင်ဒီနှစ်ဆောက်သွားစစ်ပေးရမယ်ဒါခလုတ်ကိုဒါဖွင့်ထားတဲ့ချိန်မှာเนาะဒါခလုတ်ပေးလိုက်ပြီခလုတ်ပေးတဲ့ချိန်မှာဆိုကျွန်တော်ဒီနှစ်ကျိုးကိုထောက်ကြည့်မယ်ဆိုရင်ဒါအဆက်အသွယ်ရှိမနေအောင်အဲ့ခလုတ်ဖွင့်လိုက်မယ်အဆက်အသွယ်ရှိပါတယ်ပေါ့เนาะဒါခလုတ်ပေးလိုက်တယ်ဒါဆိုခလုတ်ပေးတဲ့ချိန်မှာဆိုဒီကောင်ကအဆက်အသွယ်ရှိမနေရဘူးโอเคဒီကောင်ခလုတ်ဖွင့်လိုက်မယ်ဒါဆိုခလုတ်ဖွင့်လိုက်ပြီခလုတ်ဖွင့်တဲ့ချိန်မှာဒီနှစ်ခုကအဆက်အသွယ်ရှိသွားပြီပေါ့เนาะโอเคဒါဆိုခလုတ်လည်း
ကောင်းသေးတယ်ပေါ့နော်အဲ့တော့ okay အဲ့ဆိုဒါကျွန်တော်ဒီနေ့ဒီကောင်ပြင်ဆင်တာပြီးသွားပြီပေါ့နော်ဒီမီပလက်ခုံတွေကကျွန်တော်ဒီအထက်ကအပိတ်ကိုမဖယ်ထားတဲ့ခါကြာရင်ပေါ့နော်အိမ်ဒီမှာအထုပ်သွင်းကြလာတဲ့ခါကြာဒီမီကလုတ်ကဒီထက်ကရှာတွေကျိုးပြီးတော့အသုံးပြုလို့မရတာမျိုးဖြစ်တယ်ပေါ့နော်အဲ့ခါကြာကျွန်တော်ဒီကောင်ကြီးကိုအစုံလိုက်ကြီးဖြုတ်ပြီးတော့ပစ်ချလိုက်တဲ့ခါကြာရင်အရင်ကနှကြောစရာကောင်းတယ်ကျွန်တော်အခုလိုပြောပြတဲ့နီလန်းလေးတိုင်းဒီကောင်ပြန်ပြင်ဆင်ပြီးသုံးမယ်ဆိုရင်ကျွန်တော်အိမ်စေးချွေထားအိမ်စီလည်းချွေထားနိုင်တယ်လို့တဘာပေါင်ချင်းဒီ plastic တွေကြောင့်တဘာပေါင်ချင်းညဉ့်ညံ့မှုလာလည်းကျွန်တော် short ချနိုင်မှာဖြစ်ပါတယ်ဗျာ okay အဲ့ဆိုရင်ကျွန်တော်တို့မိမိတို့အိမ်မှာဒီ plat တွေကျွန်တော်တို့အခုလိုမျိုးပေါ့နော်အထိုးရတာမှာအခက်အခဲဖြစ်နေတယ်ဆိုရင်လည်းကျွန်တော်တို့အခုလိုမျိုးနည်းလမ်းတိုင်းဖြုတ်ပြီးတော့အသုံးပြုနိုင်ပါတယ်ဗျာကျွန်တော်ကတော့အိမ်မှာဆိုရင်ဒီ plat ခုံတွေတက်တဲ့ခါကြာရင်တော့အသစ်တွေကပေါ့နော်ဝယ်လာတဲ့အသစ်တွေဟိုကတစ်ထည့်ရှာတွေဖြုတ်ပြီးတော့မှပဲကျွန်တော်နိုင်ရမှာတွားပြီးတက်ပြီးလိုက်တယ်အခါကျရင်ကျွန်တော်တို့ကဒီအထုပ်သွင်းမှာဒီကောင်တွေကျိုးပြီးတော့ဗောနော်အထက်ကရှာတွေကျိုးပြီးတော့မီပလက်ထိုးမရတဲ့ပြဿနာတွေပျက်စီးတဲ့ပြဿနာတွေကမဖြစ်တော့ဘူးဗောနော်โอเคဒါကတော့ကျွန်တော်ပရိသတ်တွေကကိုယ့်ရဲ့ဉာဏ်ရှိတယ်လို့မျိုးကျွန်တော်ပြောတဲ့နည်းလမ်းဆက်ပြီးတော့ထွင်ပြီးတော့ဗောနော်ဒီထွင်ချင်စားပြီးတော့အသုံးပြုနိုင်ပါတယ်ဗျโอเคအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုဒီမှာပဲရှင်းတာလိုက်မယ်ကျွန်တော်ဒီနေ့ပြပြပေးတဲ့ဗီဒီယိုလေးအားလုံးလည်းဒီနေ့နဲ့သဘောကျမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျပြီးတော့ကျွန်တော် channel လေးမှာအခုလိုမျိုးစိတ်ဝင်စားတဲ့ကောင်းတဲ့ဗီဒီယိုအသစ်တွေကိုအမြဲတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ခဲ့ပါတော့ကျွန်တော်တောင်းဆိုလိုက်ပါတယ်ဗျကျွန်တော်ဒီဗီဒီယိုလေးကိုအခုလိုမျိုးရှုအားပေးတဲ့ပရိသတ်အားလုံးလည်းကျွန်တော်ကျေးဇူးများတင်ပါတယ်ကျွန်တော်ပရိသတ်အားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်မောင်တီထွေမှာဆုတောင်းမေတ္တာပို့သလိုက်ပါတယ်ဗျโอเคအဲ့ဆိုရင်ကျွန်တော်နောက်ထပ်လာမယ်ဗီဒီယိုအသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျbye bye